ကျန်ကာလရှင်တိုင်းအများစုမှာရင်းစည်းရေမလုံလောက်မှုကြောင့်ခီးတဲ့နဲ့ရင်းစည်းရေမမျှတမှုတွေကြုံတွေ့နေရပြီးကာလမတ်အခက်အခဲတွေဖြစ်ပေါ်နေတာကြောင့်ခီးတဲ့အများစုဟာမိရထားဘက်ကိုဦးတည်လာတာကြောင့်ယထာလက်မှတ်ဝယ်ယူသူခီးတဲ့တွေပုံကျလာတယ်လို့သိရပါဗျ။အေဘီလာကိုရဲ့နေ့ဒီကနေ့မှာတော့ ကျော်တန်လက်မှတ်အယောင်ဌာနဝင်အတွင်းအထက်တန်းလက်မှတ်ယုံရှိနဲ့ရိုးရိုးတန်းလက်မှတ်ယုံရှိမှာမနက်၄နာရီခန့်ကတည်းကခီးတဲ့အများအပြားစုပြုံတန်းစီကလက်မှတ်ဝယ်ယူနေကြတယ်လို့လည်းမြမမေးရထားကသိရပါဗျ။အထက်တန်းမှာတွဲရေအတွက်နေတာကြောင့်လာရောက်စီတန်းနေသူတွေအားလုံးလက်မှတ်ရနိုင်ဖွယ်မရှိဘူးလို့သိရပါဗျ။အထက်တန်းလက်မှတ်အစားရိုးရိုးတန်းလက်မှတ်ကိုဝယ်ယူလို့ရအောင်စီစဉ်ပေးထားကြောင်းမြမမေးရထားက
တွေကိုလည်း၃ရက်ကြိုတင်ရောင်းချပေးနေပြီလို့သိရပါဗျ။တကြံတွင်းကာလနေရက်ပြန်မဲ့ခီးတဲ့တွေအနေနဲ့လက်ရှိထပ်ပုံမှုများပြားလာရင်တော့တွဲဆိုင်များထပ်မံတိုးပေးတာတွေအပြင်လက်မှတ်လွယ်ချက်ပေါ်မှုတွေကထိုင်ကုန်မဲတွေလည်းရောင်းချသွားမယ်လို့မြမမီရထားတိုင်းခုနှစ်ရန်ကုန်မှဦးဆောင်လင်ကအခုလိုပြောပါဗျ။ဟုတ်လက်ရှိပဲအပြင်းပြင်းနဲ့များလာတာပေါ့။များတဲ့အခါမှာနံပါတ်၁ကကျွန်တော်ကထိုင်ကုန်နဲ့ရောင်းတယ်လေ။ယူဒန်နဲ့ယူဒန်မဖြစ်ဖြစ်ထပ်တမ်းမဖြစ်ဖြစ်ထိုင်ကုန်နံပါတ်နဲ့ကျွန်တော်ကလက်မှတ်ကိုရောင်းချပေးတယ်။အကယ်၍စိတ်များလာတယ်ဆိုရင်တော့ကျွန်တော်တို့ကစဉ်းစားတာပေါ့နော်။အဲဒီမှာတွဲတွေထပ်တိုးပေးလို့ရထပ်တိုးပေးမယ်။နော်နံပါတ်၁စဉ်းစားတယ်။နံပါတ်၂ကအကယ်၍အဲ့ဒါမှလုံလောက်မှုမရှိဘူးဆိုခဲ့ရင်အဲ့တော့ယူဒန်တွဲတွေမှာထိုင်ကုန်မဲ့လက်မှတ်ပေါ့နော်။တွဲတွေကိုမဆယ်ရောင်းတော့မဟုတ်လူ၂၀အဲ့လိုကတ်မှတ်ချက်လေးတွေနဲ့ကျွန်တော်တို့ထိုင်ကုန်မဲ့နော်သူတို့ရဲ့ကြည့်တယ်ပေါ့နော် customer လဲဆန္ဒရှိတယ်ဆိုခဲ့ရင်ကျွန်တော်တို့ကအဲထိုင်ကုန်မဲ့ရောက်ပြီပဲ။အာဝယ်သူတွေဘယ်လောက်များလဲဆိုတော့ကျွန်တော်တို့ဒီထက်တန်းလက်မှတ်ယုံရှိမှလဲအပြည့်ပဲ။ဒါယူရလက်မှတ်ယုံရှိမှလဲလူတွေကအပြည့်ပဲ။အားကုန်လုံးတော့ရဖို့မလိုဘူး။ဒါပေမဲ့ထက်တန်းကတော့ကျွန်တော်တို့ကတွဲရည်တွဲနေတာပေါ့နော်။နေတော့ခုံရည်တွဲလဲနေတယ်။နေတော့ကျွန်တော်တို့အကုန်လုံးတော့ရဖို့နော်။ထက်တန်းမှာတော့အကုန်လုံးရနိုင်တဲ့အခြေအနေမရှိဘူး။လက်ရှိကတော့ကျွန်တော်တို့ဘက်ကတော့တအားပုံပြီးတော့ကြာလာတာပေါ့နော်။တကြံအထူးရထားမှာအထက်တန်းထိုင်ကုန်တွဲ3တွဲနဲ့ရေရိုးတန်းထိုင်ကုန်တွဲ6တွဲပါရှိကဘရိတ်တွဲနဲ့ဆိုရင်တော့စုစုပေါင်းတွဲ73တွဲပါရှိတယ်လို့သိရပါဗျ။ဒီအထူးရထားကိုဧပြီလ10ရက်နေ့ကနေ73ရက်နေ့အထိနေ့စဉ်ပြေးဆွဲပေးတော့မှာဖြစ်ပြီးတကြံအပီးဧပြီလ18ရက်နေ့ကနေ23ရက်နေ့အထိပြန်လည်ပြေးဆွဲပေးတော့မှာဖြစ်တယ်လို့သိရပါဗျ။